အားလုံးပဲမင်္ဂလာပါခင်ဗျဒီတစ်ခါတော့ကျွန်တော် object animation ပေါ့နော်အဲ့ဒါ trigger အကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်ပြီးတော့ animation painter နဲ့ quick formatting ပေါ့နော်အဲ့အကောင်တွေကိုရှင်းပြပေးသွားပါမယ်ဒီ lesson ရဲ့နမူနာကိုကျွန်တော်ဒီမှာပြပေးပါမယ်ဒီ video တော့နည်းနည်းရှင်းလိုက်မယ်နည်းနည်းသိခံပြီးကြည့်ပေါ့နော်ဘယ်လိုလဲဆိုတော့ဒီကောင်လေးကိုကျွန်တော်ပြကြည့်လိုက်မယ်ဆိုတော့ကျွန်တော် next slide ကိုနှိပ်မယ်ဆိုရင်ဒီလိုလေးပေါ်တယ်ပေါ့နော်အဲ့လိုလေးပေါ်တယ်ပြီးတော့ကိုကြိုက်တဲ့ဟာလေးကိုဒီကောင်လေးကိုနှိပ်မှအကောင်လေးပေါ်လာတာပါဆိုတော့ကျွန်တော် tracker ရဲ့အဓိပ္ပာယ် tracker ရဲ့အဓိပ္ပာယ်ရှင်းပြမယ်ခုနကတော့ကျွန်တော်ဒီတိုင်းလေးကျွန်တော်နှိပ်မှသာလင်သွားပေါ်တာပေါ့နော်နှိပ်မှသာလင်ပေါ်တာ tracker ဒီတနက်ကိုကျွန်တော်တို့ပြစ်ဖို့အနေထားမှာရှိတယ်ကျွန်တော်တို့ဒီခလုတ်လေးကိုနှိပ်လိုက်တဲ့အချိန်မှာJSON ထွက်တယ်လို့ကျွန်တော်တို့ဒီ PowerPoint ထဲမှာ trigger ကိုအသုံးပြုပြီးတော့ဒီကောင်လေးကိုနှိပ်မှသာလင်ဒါလေးပေါ်လာတာပေါ့နော်ကိုကြိုက်တဲ့ဟာပေါ်စေချင်လို့ရပါတယ်ဥပမာဒီမှာဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင် video play လုပ်မယ်အမျိုးပုံစံပေါ့နော်ဒီ PowerPoint slide ထဲမှာအဲ့လိုလေးဖန်တီးလို့ရပါတယ်ဆိုတော့အရင်အဆုံးကျွန်တော်တို့ဒါလေးကိုဒီအရင် exercise လဲလုပ်ဖြစ်သွားအောင်ပေါ့နော်ဒါလေးကိုကျွန်တော်တို့လုပ်ကြည့်ရအောင်ကျွန်တော် new slide ခေါ်လိုက်မယ် new slide ဒီကောင်လေးအားလုံးကျွန်တော်ဖြတ်လိုက်မယ်နော်ဆိုတော့ဒီ logo လေးတွေကတော့ကျွန်တော်ဒီ online ထဲနေ download ဆွဲတာပေါ့နော် download ဆွဲနေကိုလည်းတစ်ခါတည်းပြောပြလိုက်မယ် basic ဆိုပေမဲ့ကျွန်တော်တို့အကုန်လုံးတည်ထားတင်တယ်ထင်လို့ပေါ့နော်ဆိုတော့what logo ဆိုပြီးတော့ရှာလိုက်ပါ Google search ထဲမှာပေါ့နော် Google search ထဲမှာရှာလိုက်ပါဆိုတော့ဒီနာမှာရှာပြလိုက်မယ်ဒီ Google ထဲမှာwhat logo .png ဆိုပြီးတော့ရှာလိုက်ပါ png format နဲ့ဟာတွေကိုသူကရှာပေးသွားမှာဖြစ်ပါတယ်ကိုကြိုက်တဲ့ဟာတွေ့နေမှာပေါ့နော်ဆိုတော့ဒီကောင်လေးကတိတ်ပြီးတော့အဆင်မပြေမှာဆိုလို့ကျွန်တော်အဝဟာဒီကောင်လေးကိုယူလိုက်ပါတယ်အကောင်ကျွန်တော်တို့ save လုပ်ကြည့်လိုက်မယ်ဆိုရင်ဘာ format ဒီဘာ extension နဲ့ကြာလာလဲဆိုတော့ jpg extension နဲ့ကြာလာပါတယ်ဆိုတော့အဆင်မပြေမှာဆိုလို့ကျွန်တော်ဒီကနေသူ original website ကနေဝင်ပြီးတော့အမ download ဆွဲတယ်ပေါ့နော် free download ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ဒီလိုရလာမယ်ပေါ့နော်ဆိုတော့ဒါလေးရလာမယ် .png ပါဒီမှာ png မှတာလင်တော့ပို့ပြီးတော့အဆင်ပြေမှာပေါ့နော်png မဟုတ်တဲ့ file ကဘယ်လိုဖြစ်လာတတ်တယ်လဲဆိုတော့ knowledge အနေနဲ့ပေါ့နော်ကျွန်တော်ဒါတစ်ခါတည်းပြောပြလိုက်မယ်ဒီမှာဒီကောင်ကျွန်တော်တို့ save as လုပ်ကြည့်လိုက်မယ် save as desktop ပေါ်မှာကျွန်တော် save ကြည့်လိုက်မယ် desktop ပေါ်မှာ save လိုက်တယ်SDF ဆိုပြီးတော့ save လိုက်မယ်ပေါ့နော်ဒီကောင်ထဲမှာကျွန်တော်တို့ insert ထဲကနေလုပ်ကြည့်လိုက်မယ် picture ထဲကနေ distify ပေါ့နော်ပြီးရင်desktop ထဲကနေခုနကတော့ဒီကောင်လေးပါကောင်းစေအဲ့လိုကြီးပေါ်လာမှာပါ background ကြီးကပါလာတယ်ပေါ့နော်အဆင်မပြေတဲ့အတွက်ကြောင့် PNG format ကိုရှာရမှာဖြစ်ပါတယ်ဒီကောင်လေးကို download ဆွဲလိုက်ပေါ့နော် free download ဆိုပြီးတော့နှိပ်လိုက်ပါအမှ download ဆွဲလာပါလိမ့်မယ် download မကြလောက်ဆိုရင် click here ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင် PNG format နဲ့ရတယ်ပေါ့နော်တခြားဟာတွေလည်းအတူတူပါပဲwhat excel ပေါ့နော် exe excel လို့ကိုဆိုပြီးရှာလိုက်ပါပြီးတော့အဝိုင်းလေးပါတဲ့ဟာအဓိကရွေးလိုက်ပေါ့နော်အဝိုင်းလေးပါတဲ့ဒီကောင်လေးအောက်မှာနည်းနည်းလှအမဲ့ဟာလေးတွေရွေးပေါ့နော်ဒီကောင်တိတ်အဆင်မပြေဆိုတော့ဒီကောင်လေးကိုယူလိုက်ပါဒီကောင်လေးယူပြီးတော့အောက်မှာဒါတွေအများရှိပါတယ်ဆိုတော့ဒီကောင်ကိုကျွန်တော်တို့ save လုပ်ကြည့်လိုက်မယ် save လုပ်ကြည့်လိုက်လို့ PNG format နဲ့ကြာလာတယ်ဆိုတော့အဆင်ပြေတယ်ပေါ့နော် PNG format တိုင်းလည်းကျွန်တော်အဆင်မပြေတာတွေတွေ့ရပါတယ် PNG နှိပ်ကြည့်လိုက်ပါဒါဆိုရင်ဒီကောင်လေးပေါ့နော်ကောင်ကျွန်တော် desktop ပေါ်မှာတင်လိုက်မယ် desktop ပေါ်မှာ page desktop ထဲကနေကျွန်တော်တို့ကြည့်လိုက်မယ်ဒီကနေ image ထဲကနေ picture ထဲကနေ this device ပေါ့နော် this device desktop ပေါ်ခုနတော့ excel ကို download ဆွဲတဲ့ဟာဒါဆိုရင်လည်းအဆင်မပြေဘူးဒီလိုအဆင်မပြေဆိုရင်ဘယ်လိုလုပ်မလဲ remove background ကိုလုပ်ကြည့်လိုက်ပါ remove background လုပ်ပြီးတော့အဆင်ပြေမနေဘူးဗျ PowerPoint ဒီ Photoshop တွေမှာမှအဆင်ပြေလုပ်လို့ရတာပေါ့နော်ဆိုတော့ဒီ PNG file အစစ်ကို download ဆွဲရမှာဖြစ်ပါတယ်ဆိုတော့ Excel မှာကျွန်တော်ဒီကောင်လေးကိုလုပ်ကြည့်လိုက်မယ်
save as ပေါ့နော် save as desktop ပေါ်မှာ save လိုက်မယ်ဒီကောင်အစီအမပြောဆိုကျွန်တော်ပြန်ဖြတ်လိုက်ပါပြီဆိုတော့ png file တော့ png file ပဲ PowerPoint file တဲ့ကိုကျွန်တော်တို့ထည့်ကြည့်လိုက်မယ်အင်္ဂါဝချက်တရအတန်ကြားနေရလားမသိဘူးရနာငီးနေရပါတော့ဆိုတော့ Excel file ဒီကောင်ကအဆင်ပြေတယ်ဗျဒီကောင်လေးကိုကျွန်တော်တို့ download ဆွဲလိုက်မယ်ပေါ့နော်ဆိုတော့မှတ်ထားလိုက်ပါဒီမှာMicrosoft Excel ဒီသူ့ရဲ့ website နေရတော့လည်းဆိုတော့PNG file ကိုအဆင်ပြေအောင် download ဆွဲပေါ့နော်ပြီးရင်နောက်တစ်ခုကတော့PowerPoint ပေါ့နော် PowerPoint ဒီပေါ်မှာ Excel နေမှာPowerPoint ဆိုပြီးတော့ရိုက်ထည့်လိုက်ပါရိုက်ထည့်လိုက်မယ်ဆိုရင် Excel file PowerPoint file တွေကြာလာပါလိမ့်မယ်ဆိုတော့ဆင်ပြေမဲ့ဟာလေးပေါ့နော်ဆိုတော့ခုနကတော့ဒီကောင်လေးကိုရွေးလိုက်မယ်ဒီကောင်လေးကိုရွေးပြီးတော့အောက်မှာဒီကောင်လေးရောဆင်ပြေ clean png website ထဲဆိုရင်ဆင်ပြေပါတယ်သူက png တီးတန့်ကိုသူကဒီ free ပေးတာပေါ့နော်ဒါပေမဲ့ကြော်ညာလေးတွေတော့ရှိတာပေါ့အဲ့လိုကြော်ညာလေးတွေရှိတာပါတယ် free download ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးရင်လည်းသူက download ကြာလာပါလိမ့်မယ်မကြောက်ဆိုရင် click here ကိုနှိပ်လိုက်ပါဆိုတော့သုံးခုစလုံးအဆင်ပြေမယ်လို့ပြောနေပါတယ်ခုနကတော့ Excel ကိုလည်းကျွန်တော်ဒီထဲမှာရှာလိုက်ပါဒီထဲမှာ cleanpng.com ပေါ့နော်ဒီမှာကျွန်တော်ရှာပြလိုက်မယ်cleanpng.com ဆိုပြီးတော့ရှာလိုက်ပါcleanpng တချင်လောက် cleanpng.com www.cleanpng.com ကျွန်တော်ရှာကြည့်လိုက်မယ်ဟုတ်ပြီဒီလောက်ဆိုရင်တော့ excel excel ဆိုပြီးတော့ရှာလိုက်ပါExcel logo ပေါ့နော် excel Excel logo sorry ပါ Excel logo excel logo ဆိုတော့ဒီမှာဒါတွေတွေ့ရပါတယ်အဝိုင်းလေးကမရဘူးပေါ့နော်အဝိုင်းလေးကမရဘူးဒီမှာ Excel နဲ့ပတ်သက်တဲ့ဒီမှာအဝိုင်းလေးရှိပါတယ်အကောင်လေးကို download ဆွဲလိုက်ပေါ့နော်ဆိုတော့ PowerPoint တွေလည်းရှိတယ်ဒီ cleanpng.com ထဲကနေသွားလိုက်ပါဒါဆိုရင် download ဆွဲလို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗီဒီယိုတော့ရှည်သွားမလားတော့မသိဘူး download ဆွဲပြီးသွားပြီဆိုတော့ဒီထဲကိုကျွန်တော်တို့ထည့်လိုက်မယ်ပေါ့နော် insert stand ကို download ဆွဲထားတဲ့နေရာကိုသွားလိုက်ပါသွားပြီးတော့အမှကျွန်တော် download ထဲကဒီသုံးခုကိုကျွန်တော်တို့ insert လုပ်လိုက်ပါတယ် insert လုပ်ပြီးတော့ဒီ site တွေညီသွားအောင်ပေါ့နော်ညီသွားအောင်ကျွန်တော်လုပ်လိုက်ပါတယ်ဆိုတော့သုံးခုစလုံးကိုကျွန်တော်တို့ select လုပ်ရအောင် select လုပ်ပြီးတော့ site လေးကိုချိန်နေပေါ့နော်ညီလေးဖြစ်သွားအောင်ဆိုတော့ညီပြီလားဆိုရင်မညီလေးပါဘူးဒီကောင်နည်းနည်းလေးသေးခိုင်းနိုင်မယ်ဒီကောင်လည်းနည်းနည်းလေးသေးခိုင်းနိုင်မယ်လက်ဆိုရင်ဆင်ပြေလိုက်ပါနော်ဆိုတော့Word တို့ဒီမှာအရင်ဆုံးထားလိုက်မယ် Word Excel PowerPoint ပေါ့နော် PowerPoint အဲ့လိုလေးနှိပ်ပါပြီးရင် insert ထဲကနေ shape ထဲကနေကိုလိုချင်တဲ့ arrow ပုံစံမျိုးလေးပေါ့နော်ကျွန်တော်ဘာကိုယူထားလဲဆိုတော့ဒီကောင်လေးကိုယူထားပါတယ်ဒီကောင်လေးကိုအဲ့လိုလုပ်လိုက်ပေါ့နော်ကိုလိုချင်တဲ့အနေအထားထိဆွဲလိုက်ပါပြီးရင်အလေတိဖြစ်အောင်စနေနေ့ချီရကြတော့ဒီလိုအနေအထားဆိုရင်တော့ကွတီလောက်ပဲပေါ့နော်ပြီးတော့ color ပြောင်းလိုက်ပါအဲ့ဒီမှာ fill color နေရာမှာကျွန်တော်တို့အပြာရောင်ရွေးလိုက်မယ်အပြာရောင်လေးပေါ့နော်ဒီရောင်လေးပြီးရင် outline color ကိုကျွန်တော်တို့ no outline ထားလိုက်မယ် no outline ပေါ့နော် outline ဒီကောင်နည်းနည်းလေးဒီဘက်ကိုတိုးလိုက်မယ်
ပြီးရင်ဒီကောင်ကျွန်တော် copy ကိုလည်းပဲ control လို့နှိပ်ပြီးတော့ mouse ကိုဆွဲထည့်လိုက်ပါပြီးရင်နောက်တစ်ခုပေါ့နော်နောက်တစ်ခုအရန်ကြီးနေသလားလို့နော်ထားလိုက်ပါတော့ဒီကောင်ကို copy ယူလိုက်မယ် control C တင်တော်တဲ့အနေထားမှာတစ်ခုမှထားလိုက်ပါပြီးရင်ဒီကောင်လည်း copy ယူလိုက်မယ်ဒီလိုလေးပေါ့နော်ဆိုတော့ဒီထဲမှာကျွန်တော်တို့ဒီကောင်ကအရင် color ပြောင်းလိုက်မယ်format ထဲကိုသွားလိုက်ပါ format ထဲကနေမှာ outline shape color ပေါ့နော် shape color မှာဒီကိုလိုချင်တဲ့အရာလေးဒီမှာမရှိဘူးဆိုရင်တော့ more fill color နေရာမှာ stand custom နေရာမှာ standard ကိုယူလိုက်ပါကိုလိုချင်တဲ့ color တစ်ခုရောက်ရင်okay ပေးလိုက်ပါ okay ပေးလိုက်ရင်ဆိုရင်အမှဒီနေရာမှာဒီလိုတွေ့လာမှာပေါ့နော်အမှ outline ကိုကျွန်တော်တို့ outline ထားလိုက်မယ်အမှဆိုရင်ကျွန်တော်တို့PowerPoint အရာလေးပေါ့နော် PowerPoint အရာလေးကိုယူထားလိုက်မယ်တော့သုံးခုရပြီဒီထဲကိုနှစ်ချက်နှိပ်လိုက်ပါMicrosoft Word ဒီကောင်ကျွန်တော်တို့ sign in လေးချိန်ခါရအောင်28လောက်ကွက်တီးပါပဲအမှ bold တင်လိုက်မယ်ပြီးတော့အရာဟောအဖြူရောင်ပြောင်းလိုက်မယ်ဆိုတော့ Microsoft ကို copy ယူလိုက်တယ် Control V ပေါ့နော် Microsoft Excel Microsoft PowerPoint ပေါ့နော်အဲ့လိုလေးလုပ်လိုက်ပါဒါဆိုရင်ဒီ simple design လေးပေါ့နော် simple design လေးရပါပြီဒီကောင်ကျွန်တော် select လုပ်လိုက်ပါ control A ပြီးရင် shift control greater than ပေါ့နော် greater than နောက်နှိပ်လိုက်ပါဒီကောင်ကို control A shift control greater than ကိုနှိပ်လိုက်ပါအဲ့ဆိုရင်သုံးခုစလုံးရပြီပေါ့နော်သုံးခုစလုံးရပြီပြီးတော့ဒီအပွားစာသားလေးကို insert တဲ့ကနေ what ကိုယူလိုက်ပါတယ်ကျွန်တော်ဒီထဲမှာအဲ့လိုလုပ်လိုက်မယ်ပြီးရင်control A computer basic online course ပြီးတော့ပေးလိုက်ပါတယ်ဒါဆိုရင်အဲ့လိုလေးရတယ်ပေါ့နော်အဲ့လိုလေးရတယ်အလဲကွက်တိမှာလို့ချင်တော့ဒီကောင်လေးကိုနည်းနည်းလုပ်လိုက်ပါဒါဆိုရင်အလဲကွက်တိမှာရတယ်ပေါ့နော်ပုံနည်းနည်းရွှေ့လိုက်မယ်ပြီးတော့ effect လေးတွေလည်းထည့်ပေးလို့ရတယ် reflection မှာကိုကြိုက်တဲ့ပုံစံလေးကိုယူလိုက်ပါဒီကောင်ကြိုက်တယ်ဆိုရင်ဒီကောင်လေးပေါ့နော်ပြီးတော့ကိုကြိုက်တဲ့အနေထားမရောက်သေးဘူးဆိုရင်တော့ဒီမှာtext effect နေရာမှာ reflect option နဲ့ကိုကြိုက်တယ်လို့လုပ်လို့ရတယ်ပြင်လို့ရတယ်နည်းနည်းလေးပဲသူကလိုချင်နည်းနည်းလေးပဲလုပ်ပေါ့နော်ဒီအဲ့လိုဆိုရင်အများကြီးထင်းကြီးဖြစ်သွားပါတယ် transparency ကိုများလုပ်ရင်တော့မှုံလေးထွက်လာပါတယ်အများကြီးချိန်လို့ရတယ်ပေါ့နော်ကိုကြိုက်သလိုစမ်းကြည့်ပါဗီဒီယိုရှည်သွားမှာဆိုလို့ကျွန်တော်အများကြီးမပြောတော့ပါဘူးဆိုတော့ဆက်လိုက်ရအောင်ဒီ animation ပေါ့နော် animation တဲ့ကနေကျွန်တော်တို့ဒီကောင်ကို animation လုပ်မှာဖြစ်တဲ့အတွက်ကြောင့် animation တစ်ခုခုပေးလိုက်မယ်ဒီကောင်လေးကိုဒီလိုပေးလိုက်မယ်ပြီးတော့ဒီကောင်ကိုဘယ်လိုပေးမလဲဒီလိုပေးလိုက်မယ်ပြီးတော့ဒီကောင်ကိုဒါလေးပေးလိုက်မယ်နည်းနည်းကြာနေတယ်ထင်ရင်ဒီမှာ0.5 second လောက်ပေါ့နော်0.5 second လောက်အဲ့လိုထားလိုက်ပါဆိုရင်ကျွန်တော်တို့ animation တခုထားပြီးပေါ့နော် animation ဒီကောင်ကိုကျွန်တော် trigger ထားမှာဖြစ်ပါတယ်ဒီကောင်ကိုဘာနှိပ်ရင်ဒီကောင်ပေါ်စေချင်တယ်လေ Microsoft Word ကိုပေါ်စေချင်တယ်လေပေါ့နော် trigger ကိုထားလိုက်မယ် trigger နေရာကိုနှိပ်လိုက်ပါ on click off ဆိုတဲ့နေရာမှာ picture 13 15 17ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်13ကဘာလဲဆိုတာကိုpicture 13ကဘာလဲဆိုတာတော့သိရမှာဖြစ်ပါတယ်13ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာဒီပုံလေးမှာဒါလေးတွေ့ရတယ်ပေါ့နော်ဆိုတော့ဒီကောင်ကိုလည်းကျွန်တော်တို့ဒီတိုင်းပဲ trigger ကိုနှိပ်ကြည့်လိုက်မယ် trigger 50ထားလိုက်မယ်15ပြီးရင်ဒီကောင်ကို17ထားလိုက်မယ် trigger ကနေ17ပေါ့နော်17ဒါဆိုရင်ကျွန်တော်တို့ကြည့်အောင် slideshow တွေကနေ custom slideshow current slideshow ပေါ့နော်ဒါဆို animation မှာပါသေးတဲ့အတွက်ကြောင့်ဒီလိုပေါ်တယ်ပေါ့နော်ဆိုတော့အမှကျွန်တော်တို့ဒါလေးကိုနှိပ်ကြည့်လိုက်မယ်ဒါဆိုရင်ပြောင်းပြန်ဖြစ်နေပါတယ်ဒီကောင်နှိပ်မယ်ဆိုရင်ပေါ်တယ်ပေါ့နော်ဒီကောင်နှိပ်မယ်ဆိုရင်ပြောင်းပြန်ဖြစ်နေပါတယ်ဒါဆိုရင်ကျွန်တော်တို့ပြင်ကြည့်အောင်ဒီကောင်ကိုanimation ထဲကနေဒီကောင်ကို animation ထဲကနေ17ပြောင်းလိုက်မယ်ဒီကောင်ကိုကျွန်တော် animation တဲ့ဒီကောင်က animation တဲ့ကနေ trigger တဲ့ကနေ13ကိုပြောင်းလိုက်မယ်ဒါဆိုရင် slide show ကြည့်အောင်
from current slideshow ပေါ့နော်အဲ့ဒါလေးသွားမှာပြီးရင်ဒီကောင်လေးကိုနှိပ်ကြည့်မယ်ဆိုတော့အဆင်ပြေတယ်ပေါ့နော်အဆင်ပြေပါတယ်ဆိုတော့ဒီကောင်လေးကိုကျွန်တော်အလယ်လောက်မှာဖြစ်အောင်နည်းနည်းလေးပြင်ဆင်လိုက်မယ်ဟုတ်ပြီပြီးတော့နောက်တစ်ခုကတစ်ခုချင်းစီပေါ်အောင်ဘယ်လိုလုပ်မလဲပေါ့ဒီကောင်လေးကိုလည်း animation တစ်ခုထားရအောင်ဆိုတော့ entry မှာဒီကောင်လေးကို pick in ထားလိုက်မယ်ပြီးတော့ခုနကတော့ကျွန်တော်ဒီဒါလေးကိုလည်းတစ်ခါလေးပြောလိုက်မယ် animation painter ပေါ့နော် animation painter အရင်တော့ format painter ဆိုတာရှိပါတယ်အဲ့ဒီ format painter ဒီသူ့ထဲက format အတိုင်းနောက်ကိုလိုချင်တဲ့နေရာကို paint လုပ်တာပေါ့နော်ဆိုတော့ဒီကောင်ကိုကျွန်တော်ဒီကောင်ရဲ့ animation format ကိုဒီမှာလုပ်ရအောင်ဆိုတော့ animation painter ကိုနှိပ်လိုက်ပါပြီးရင်ကိုလိုချင်တဲ့နေရာမှာအဲ့လိုလုပ်လိုက်ပါပြီးတော့ဒီကောင်ကိုanimation painter တစ်ခါသုံးလိုက်မယ်အဲ့လိုပေါ့နော်ဆိုတော့ animation painter ကိုဘာဖြစ်လို့သုံးနေရှိလဲဆိုတော့ကျွန်တော်တို့ဒီကနေရွေးထားတဲ့ဒီ effect ဒီ animation လေးတွေက setting တွေလည်းမပြောင်းထားဘူးဒီတိုင်းလေးပဲဆိုရင်တော့ဒီ painter ကိုသုံးစရာမလိုဘူးပေါ့နော်ခုနကတော့လို့ကျွန်တော်ဒီလို setting တွေအများကြီးချိန်ထားတဲ့ဟာပေါ့နော်ဒီမှာတော့မဟုတ်ဘူးရဒီထဲမှာတွေအဲ့လိုတွေ setting တွေအများကြီးချိန်ထားတဲ့ဟာဆိုရင်နောက် slide တစ်မျက်နှာမှာလိုချင်ရင်ကျွန်တော်တို့ format painter နဲ့အလိုတကူလုပ်လို့ရတယ်ပေါ့နော်အမျိုး setting အများကြီးချိန်ထားတဲ့ဟာဆိုရင်ပြန်လုပ်ဖို့မလွယ်တဲ့အတွက်ကြောင့်ပေါ့နော်မလွယ်တဲ့အတွက်ကြောင့်အဲ့လို format painter ကိုအသုံးပြုရခြင်းဖြစ်ပါတယ်ဒီ animation တခုဒီတိုင်းလေးပဲထားလိုက်တယ်ဆိုရင်တော့ဒီ format painter ကြီးကိုလုပ်နေစရာမလိုပေါ့နော်ဆိုတော့ဒီကောင်ကျွန်တော်တို့pick in ဆိုတဲ့ဟာလေးကိုထပ်ပြီးတော့ရချင်ဒီကနေသွားပြီးတော့ mode ထဲကိုသွား mode ထဲကနေ pick in ဘာညာသွားနေရတာပေါ့နော်အဲ့လိုမသွားမနေချင်လို့ကျွန်တော်ကဒီကနေ format painter ကိုသုံးပြီးတော့ဒီကောင်ကိုလုပ်ပြီးတာဖြစ်ပါတယ်ဆိုတော့slideshow ထဲကနေတစ်ချက်ကြည့်ကြရအောင် from current slideshow view ကိုကြည့်လေးချက်ကြည့်ရအောင်ဒါဆိုရင် keyboard ကတခုခုနှိပ်လိုက်ပါဒါဆိုရင်အဲ့လိုလေးပေါ်လာပါတော့ဒီကောင်ဆိုရင်တန်းဒီအစင်လိုက်လေးမဟုတ်ဘူးဖြစ်နေတယ်ပေါ့နော်ဆိုတော့ animation ကိုတစ်ချက်သွားရအောင်1 2 3 4 5အဲ့လိုဖြစ်နေပါတယ်ဒီကောင်ကိုကျွန်တော်တို့2မှာထားခြင်း move earlier ပေါ့နော် move earlier ဒီကောင်ကို3မှာထားခြင်း move earlier 1တစ်ခါပြန်နှိပ်ရအောင်1 2 3အဲ့လိုပေါ်ချင်တာပါအဲကောင်ကိုဒီမှာထားခြင်းလဲဆိုတော့ကျွန်တော်တို့4မှာထားခြင်းနဲ့5 မှာထားခြင်းနဲ့5 6 1 2 3 4 5 6အဲ့လိုဖြစ်သွားပါပြီဒါဆိုရင်ကျွန်တော်တို့ slide show ကိုကြည့်ကြရအောင် from current slide အဲ့လိုလေးပေါ်တယ် mouse ပေါ်က mouse ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်အဲ့လိုလေးပေါ်တယ်ပေါ့နော်အဲ့တော့ swap လုပ်ကြရအောင်အဲ့လိုလေးပေါ်ပါတယ် mouse ကိုတစ်ချက်ချင်းစီနှိပ်လိုက်မယ်ဆိုရင်တော့အဲ့လိုလေးပေါ်တယ်ပေါ့နော်ပြီးတော့ကိုလိုချင်တဲ့ဒီဘာကိုပြချင်တယ်လဲပေါ့နော်ဒီကောင်လေးကိုကျွန်တော်နှိပ်မယ်ဆိုရင်ပြောင်းပြန်ဖြစ်နေပါတယ်ဒီကောင်ဆိုရင်လည်းပြောင်းပြန်ဖြစ်နေကိုယ့်ကိုပြင်လိုက်တော့ပေါ့နော်ခုနကတော့ပြင်တဲ့နေ့ကိုတော့ကျွန်တော်ပြောပြပြီးပြီဆိုတော့ထပ်ပြီးတော့ပြောပြနေစရာလိုမယ်လို့တော့မထင်ပါဘူးဆိုတော့အားလုံးပဲအဆင်ပြေကြပါစေဗီဒီယိုအရင်ရှည်သွားလားမသိဆိုတော့နောက်ဗီဒီယိုမှာပြန်ပြီးတော့ဆုံတွေ့ကြပါစို့